Boba Tille, Kanzamute, Oppo F70 Pro. Japan nâng anh em, Bumon song yon nide, Yuba Mira Lempiasimuma, Yamapa Changa, Losong Yame, Yuba Engineer Long Ham Yasu Pizzi Dwabilo, Bosong yon Satoe Wunjitana, Pidanzu Wenji, Utanse Manga Pio Bade, Yatala Ashe, Dwayne Bien, Susuba Naza Kumaima, Lima Major Norello, Utanse Manga Pio Bade. สุสุบังตองละชิบูดาชิเยนะจังงบูดามาปาจันตองละคนะบูดามาบูดาปะละฟองซินญะหน่วยโกปิ่นเตียราจองตองละชอกูปิ่นเตบีผิดบีตะคุกะรอซาวยะเนเซลุติยาบาเดจันเราญามาเวชันกะซาวยะเมญุปะอินญีเนียลุงงาอาลุงกะรอตินเนดีเซมามาปีซีมาผิดบาเดใจกะชิงกุเนดีซาวะเดอะเฉ็บยะเสร็จตวยลุงงาเนต้วยซายสะกองกิสะมะเวจันมาร่อเล အချက်ပြဆက်သွေးရေးကအချက်ပြအစောက်အဦတွေပြီးပါပြီ။ကေဘယ်ဒီခင်းနေပါတယ်။လမ်းကူတရားတွေအလိုလျောက်အချက်ပြဆက်နေတက်စင်ဖို့ဆောင်ဆန်းရအောင်မှာဖြစ်ပါတယ်။လက်စစ်မီပြတ်တော်လို့မရတဲ့အတွက်ထရန့်စဖော်မာများကိုလည်းပဲတိဆောက်ပြီးဖြစ်ပါတယ်။တွဲတန်းကဒီရဲ့မျိုး2023ခုနှစ်မှာမှာပြည်ပြည်စုံစုံရရှိမှာဖြစ်ပါတယ်။ဒါကြောင့်ဂျပန်ဆိုအနေနဲ့36တွဲဟောင်းအာဘီ32တွဲကိုအခမဲ့ထောက်ပံ့ပေးဖို့ခဲ့ပါတယ်။ဒီအာဘီတွေကိုမွန်မှန်ပြင်ဆင်ဖို့သင်တန်းလည်းပေးပါတယ်။ရှင်းပြတာအာဘီတွေတွေကသတ်တုံးလုံးကိုလည်းပဲအစအဆုံးရီပါဘလစ်မန့်ပြုပြင်တာငါလုံးပြီးပါပြီ။ရှင်းလုံးကလည်းဒီနှစ်ထဲမှာပြီးမှာဖြစ်ပါတယ်။ဒီရဲ့အမျိုးတွဲ66တွဲ မြောက်ခင်မှာအာဘီတွဲဆိုင်နေနဲ့ပြီးဆွဲရမှာဖြစ်ပါတယ်။မြို့ပတ်ရထားလမ်းအဆင့်မြင့်တဲ့စီမံကိန်းမှာဂျိုက်ကာချင်းဝင်အမေရိကန်ဒေါ်လာ200ခွနတန်းနဲ့အချက်ပြစနေအသက်တက်ဆင်ပြီးတွဲဆိုင်အသက်ဒီအမျိုး66တွဲဝယ်ယူပြီးဆွဲမှာဖြစ်ပါတယ်။ဂျန်နဲ့မြို့ပြအင်ဂျင်နီယာလမ်းလုပ်ငန်းတွေဖြစ်တဲ့လမ်းတရာဇင်းညပလက်ဖောင်းလူကူးကုန်းကျော်တရာဘူတာအစောအုံတွေကိုတော့ပြည်ထောင
တွေဟာ60ကီလိုမီတာနှုန်းမြန်လာမှာဖြစ်ပြီးမြို့တစ်ပတ်လုံးလက်ရှိ2နာရီမိနစ်50မောင်းနေရာကတနားရီ45မိနစ်ပဲကြာတော့မယ်လို့ပြည်ထောင်စုဝန်ကြီးဦးတန့်စင်မောင်ကပြောပါတယ်လက်ရှိမှာတရက်ကိုရထားစီးခီးတဲ့ဥယျာဉ် 8,000 ခန့်နဲ့နောက်ပိုင်းမှာ 24,000 လောက်ထိတိုးတက်အသုံးပြုလာနိုင်ဖို့မျှော်မှန်းထားတယ်လို့လည်းဆိုပါတယ်